OK မင်္ဂလာပါဆရာဦးစိန်ဝင်းရှင် OK မင်္ဂလာပါခင်ဗျ အနာသိမ့်လိုက်တော့ဒီနောက်ဆက်တွဲအလုတ်ကန်ရှားပါမှုနဲ့အတူပေါ့နော်ကုန်စည်နှုန်းမြင့်တက်မှုတွေကဖြစ်လာတယ်အခုဆိုလို့ရှိရင်စားသုံးစီတွေလောင်စာစီတွေပါပြက်လက်လာကြတယ်ပေါ့နော်ဒီလက်တလောနိုင်ငံနဲ့ကပြည်သူတွေဘယ်လိုရုန်းကန်နေကြရလဲလို့ဆရာအနေနဲ့သတင်းတွေကြားပါသေးလဲရှင်အခုလက်တလောမှာရန်ကုန်မှာတော့စီတိုးစံတိုးတွေဖြစ်လာတော့နော်မရောက်နိုင်ရဲ့ကောင်းမှုနဲ့ဈေးတွေကအာဏာမသိမ်းခင်ရတဲ့သုံးစားကျော်ခုန်တက်သွားလာတာကောင်းကောင်းပေးနိုင်တဲ့ဒီနိုင်ငံသားကုမ္ပဏီတွေမြန်မာနိုင်ငံကထွက်သွားတယ် ပြည်တွင်းမှာရှိတဲ့လုပ်ငန်းတွေလည်းစီးပွားရေးတွေမကောင်းတော့လုပ်ငန်းရှင်တွေအနေနဲ့အလုပ်သမားတွေကိုလာစားတွေတိုးပေးတာတို့မဖြစ်ဒီတက်ပို့ဆိုတာကလုပ်သမားတွေအလုပ်ပြုတ်မဲ့အနေထားကိုမဖြစ်အောင်ထိန်းထားရတဲ့ဒါအဲ့တော့အလုပ်သမားတွေကလည်းရှိတဲ့အနနဲ့ပဲတွေ့ပြီးတော့လုပ်နေကြတာဒါကြောင့်တချို့အိမ်အောင်တွေဆိုရင်လူတိုင်းအလုပ်ထွက်လုပ်တာတော့ဆန်ဆိုလဲအကြမ်းဟင်းကလည်းအသီးရွက်လောက်ပဲစားနိုင်ကြတာဖြစ်လာဒီတက်ပို့ပြီးတော့ မပြေလည်တဲ့လူတွေကြတော့ကြက်စာတို့စကွဲတို့တောင်ချက်ပြုတ်စားတောက်တာတွေဖြစ်လာဒီတက်ပို့ပြီးတော့မပြေလည်တဲ့လူတွေကြတော့ကြက်စာတို့စကွဲတို့တောင်ချက်ပြုတ်စားတာပေါ့ဗျာသူညာရှိတလောက်ကြိုးစားတာပေါ့နောက်2023 စီကုန်းတဲ့စီလုပ်ငန်းရှင်တွေအသင်းတွေက တတ်မှတ်ခွဲတန်းတိုင်းမရောင်းပေးနိုင်တာတွေလည်းဖြစ်နေတာပါပဲတန်းစီလူများတဲ့နေရာမှာဆိုရင်စီကအစိတ်သား90 တကယ်တကယ်မှာလူတလောက်ရောင်းပေးနိုင်တာမတွေ့ရဘူးနယ်မြို့တွေမှာဆိုရင်တော့တိန်တောင်ကို၄ပြည်နှုန်းပဲရောင်းတာတွေ့ရတယ်စံတွေပေးတဲ့အချိန်ချိန်မှာလဲစံတွေစီတွေပေးတဲ့အချိန်မှာလဲအလုပ်ရှိလို့ကိုယ်တိုင်တမ်းမစီနိုင်တဲ့လူတွေကြတော့အိမ်အောင်စုစရာကိုပေးပြီးတော့တခြားသူတွေကိုထုတ်ခိုင်းရတာပေါ့လက်ဖက်ရည်ဘူးဟာ၃,000 လောက်ပေးပြီးတော့ကိုစားယူခိုင်းရတာတွေရှိပစ္စည်းတွေရာရှားလာတော့ဈေးတွေကလည်းအရင်တက်ပိုတက်သွားတယ်စာအုပ်စီကတပိဿာကို 3,000 လောက်ပေါက်သွားချုပ်ပြီးပြောရရင်တော့မြန်မာပြည်မှာအခြေခံလူတန်းစားအောက်ခြေလူတန်းစားထမင်းတနက်စားရဖို့တော်တော်မလွယ်ကူတဲ့အအနေအထားဖြစ်လာဒါကြောင့်လဲအရင်ကမြန်မာပြည်မှာငတ်ပိသေးတာမရှိဘူးလို့ပြောလို့ရှိကြပါမယ်စက်ကောင်စီလက်ထက်မှာတော့ဒီစကားမျိုးကိုမပြောရဲကြတော့ဘူးဖြစ်လာတက်လာတဲ့ကုန်စည်းနှုန်းနဲ့ လူတို့ရဲ့ဝင်ငွေကလိုက်လေပြေးလေဆိုတာဖြစ်လာတော့တာပဲသူချင်းဟုတ်ကဲ့ဆရာနောက်တစ်ခုကလေဒီကောင်းစည်နှုန်းမြင့်တက်မှုအခြေအနေကိုထိန်းဖို့စက်ကောင်စီကဟိုစူးစမ်းနေတယ်ပေါ့နော်ပြီးတော့ဒီအရင်တစ်ပတ်ကပဲသူတို့ဒီစက်သုံးစီကြီးကြက်ရေးကော်မတီကိုအသက်ပြန်ဖွဲ့လိုက်တယ်လို့ထုတ်ပြန်လာတာတွေ့ရတယ်ဒီလိုလူလဲပြီးတော့ကော်မတီအသက်ပြန်ဖွဲ့လိုက်ရုံနဲ့ဒီစီတက်လက်မှုပြဿနာကိုရောဆရာအနေနဲ့ဘယ်လိုမြင်ပါသလဲရှင်ဟုတ်တယ်မင်းအောင်လည်းအခု ကုန်သင်းနှုန်းထိန်းတဲ့ကကုန်သင်းနှုန်းကလည်းမကြဘူးเนาะလာစာမှုတွေကလည်းပုံပြီးတော့များလာတယ်အဲ့တော့သူကလူလဲပြစ်လိုက်တာပေါ့လေနောက်ပြီးတော့ကော်မတီအသစ်ဖွဲ့တယ်ဒါပေမဲ့လည်းကော်မတီအသစ်ဖွဲ့လို့ဘာဒီကောင်းသွားလဲကျွန်တော်ပြန်ကြည့်တော့စက်သုံးစီတွေစပြီးပြတ်လာတာက2022 အဲ့ဒီနောက်ပိုင်းစီတွေပြတ်ပြီးတော့ဈေးတွေကအဆမတန်ခုန်တက်သွားတယ်3လတစ်ချိန်လောက်ကိုဈေးတက်တဲ့နှုန်းတွေကဟိုပမာဏကြီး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 လာဒီလိုဈေးတွေခုန်တက်တာနဲ့စီပြတ်လက်တဲ့ဆက်ဆက်မှုကိုကြည့်ရင်2022ခုနှစ်အတွင်းမှာဆိုရင်ဧပြီမှာတစ်ချိန်ဩဂတ်မှာတစ်ချိန်ဖြစ်တယ်အခုအောက်တိုဘာလဆန်းမှာလည်းဖြစ်တယ်ဖြစ်ခဲ့တဲ့ဒီစီပြတ်လက်မှုတွေကြည့်လိုက်လို့ရှိရင်သူကဝယ်လိုအားအဆမတန်တက်သွားတယ်နော်ဒေါ်လာဈေးတွေကတက်တယ် အဲ့မှာဆိုင်တွေကဒေါ်လာမဝယ်နိုင်တော့ဒေါ်လာမရှိတဲ့အခါကျတော့စီကိုမပါနိုင်ဘူးစီကအယောင်ပိတ်ပလိုက်တာတွေဆိုင်တွေပိတ်ပလိုက်တာဖြစ်တယ်နော်အဲ့ဒီချိန်မှာစစ်ကောင်စီက73စီဈေးတွေအတင်းပြန်ချခိုင်းဘလို့မှမကြိုက်တော့ဆိုဆိုင်ပိတ်ရတဲ့သဘောဖြစ်တာတစ်ဖက်မှာလည်းဒါကဒီ2022မှာရုရှားကနေပြီးယူကရိန်းကျူးကျော်စစ်ကြောင့်ဖြစ်တဲ့ရေးရလဲပါပါတယ်ဒါပေမဲ့ခြုံပြီးတော့လာပြီးတော့အကုန်ကွန်မွန်လာဖြစ်တာကအကုန်ဘုံလာဖြစ်တာဒေါ်လာရှားပါမှုဖြစ်တာနိုင်ငံသားငွေရှားပါမှုပေါ့လေအမာငွေရှားပါမှုဖြစ်တော့ဒါကိုမင်းအောင်လိုင်းကစေးမီတိုနဲ့ကူသူကနိုင်ငံအရငွေတွေကဒေါ်လာတွေထုတ်ပြီးတော့အစိုးရဈေးဆိုပြီးတော့ကုန်တယ်တွေကိုရောင်းတယ်သဘောကတော့ကုန်တယ်တွေကအဲ့ဒီဈေးနဲ့တန်ဖိုးတွက်ပြီးတော့တွင်းကုန်ကိုဈေးချဆိုတဲ့သဘောပေါ့ဒါကိုစီမံကန်ခွဲတာသူ့လက်ရင်းလူလုံးဟိုတယောက်ဖြစ်တဲ့လူရဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုခိုင်းအဲ့မှာမိုးမြင့်ထွန်းကိုကုန်တယ်တွေကအပြိုင်ဆိုင်လက်ထိုးတယ်ဟုတ်လားနောက်ဆုံးမိုးမြင့်ထွန်းတို့ဟိုသက်ကျုံချခံတယ်အခုနောက်ဆုံးချိန်ဒီမှာဆိုရင်ကုန်တယ်ကြီးတွေကိုတရားစွဲတာတွေလုပ်တယ်ငွေသိမ်းတာတွေလုပ်ဒါပေမဲ့စီပြတ်တောက်မှုကရပ်မသွားဘူးလောင်စာစီရောစားသုံးစီရောပြတ်တောက်မှုကရပ်မသွားဘူးကော်မတီအသစ်ဖွဲ့ပြီးမှဟိုကအောက်တိုဘာလထဲမှာရှားပါမှုဖြစ်ရဲ့အကြကြီးဖြစ်တာမဟုတ်ပေမဲ့ရန်ကုန်မန္တလေးတို့လိုမြို့ကြီးတွေမှာစီတွေကဝယ်ခြင်းတိုင်းဝယ်လို့မရဘူးမြန်မာနိုင်ငံ73စီလုပ်ငန်းရှင်များအသင်းဥက္ကဋ္ဌပြောတာရှိတယ်သူကနိုင်ငံသားငွေရရှိမှုအခက်အခဲပါဝင်နိုင်ငံတကာအရေးကိစ္စကြောင့်73စီဝယ်ယူရေးမှာအခက်အခဲဖြစ်လာတယ်လို့ဆိုကျွန်တော်မြင်ပါတယ်နောက်လဆိုရင်ကုန်ပြတ်တောက်မှုပိုကျန်းလာနိုင်မယ်လို့နောက်လနိုဝင်ဘာဒီဇင်ဘာမှာပို့ပြီးတော့ဖြစ်လာမယ်အရေးအယောင်တွေတွေ့နေရပါတယ်ဗျာဟုတ်ကဲ့ဆရာဟုတ်ဒီလက်စားမှုနဲ့ပြီးတော့လေဟိုထောင်ချခံလိုက်ရတဲ့ဟိုဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်နိုင်ဆိုတော့အမှုမှာပေါ့နော်ဒီစစ်ကောင်ဆောင်မင်းအောင်လှိုင်တာအောင်ပြည့်စုံနာမည်လည်းထွက်နေတယ်လို့သတင်းတွေကြားရပါတယ်ဆိုတော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဘယ်လိုပတ်သက်မှုတွေရှိနေတယ်လို့ဆရာအနေနဲ့သိထားရပါသေးလဲရှင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကသူကဒီစီဦးစီးချုပ်ရရှိမှုကြီးမှာဖြစ်တယ်နောက်ရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့ဥက္ကဋ္ဌဖြစ်တယ်နိုင်ငံသားငွေကြေးကြီးကြပ်ရေးကော်မတီ FESC မှာသူကဥက္ကဋ္ဌဖြစ်တယ်ကုန်စည်စီစဉ်မှုမြန်ဆန်ချောမွေ့ရေးပေါ်ကော်မတီမှာလည်းဥက္ကဋ္ဌဖြစ်တယ်သဘောကတော့မင်းအောင်လှိုင်ကဒါတွေအကုန်လုံးသူ့ကိုလွှဲထားမင်းအောင်လှိုင်ကဒီမိုးမြင့်တွန်းစီးပွားရေးနဲ့ပတ်သက်အရေးကြီးတဲ့ယာတုပေးခဲ့တာကအောင်ပြည့်စုံရဲ့ထောက်ခံချက်ပေါ်မှတ်ချက်တွေပေါ်မှာလည်းပတ်သက်နေတယ်အဲ့လိုနဲ့မိုးမြင့်တွန်းကလက်စားမှုတွေဖြစ်တာနော်မိုးမြင့်တွန်းကကင်တွယ်တဲ့နေရာမှာဒေါ်လာတွေကစစ်ကောင်စီကရောင်းတာ2100အပြင်မှာပေါက်တာ3500လောက်ပေါ့အဲ့တော့ဒီဒေါ်လာရဖို့အတွက်လုပ်ငန်းရှင်တွေကုမ္ပဏီတွေကအပြိုင်ဆိုင်မိုးမြင့်တွန်းကိုကတ်လိုက်ရတယ်သူထက်ကပို့ပြီးတော့ကော်မရှင်တွေပေးရကော်မရှင်တွေမဟုတ်ဘူးပေါက်ပြီးဒါဆိုဟိုဟာကုမ္ပဏီတွေကကျွန်တော်ဘယ်သူနဲ့ပိုင်ပါတယ်ပေါ့ဒီကုမ္ပဏီမှာဘယ်သူပတ်သက်ပါတယ်ပေါ့ဒါမျိုးတွေကလောက်လာကြတာရှိမရတဲ့ကုမ္ပဏီကရတဲ့ကုမ္ပဏီနဲ့ပတ်သက်ပြီးတော့တိုင်ကြားမှုတွေဖြစ်လာတယ်ဗိုလ်ချုပ်စိုးဝင်းစီကိုဒုက္ခရဗိုလ်ချုပ်စိုးဝင်းစီကိုရောက်လာတဲ့တိုင်ကြားမှုမှာအောင်ပြေဆုံးနဲ့ပတ်သက်လို့ရသွားပါတယ်ဆိုတဲ့ဟာပါလာဒါအောင်ပြေဆုံးကိုလက်ထိုးရတယ်ဆိုတဲ့ဟာဖြစ်ပါလာအဲ့တော့စုံစမ်းစစ်ဆေးမှုတွေကဒီပေါ်မှာဟိုကျမပေါ်လို့တည်ပြီးတော့လာနောက်ဆုံးမှာလက်စားမှုတွေပေါ်တယ်အကြီးကျယ်အဲ့ဒါငွေတွေဆိုရင်ဗိုလ်ချုပ်ရန်အောင်တို့ဟိုအိမ်မှာဆိုရင်ဒေါ်လာတွေမနေ့ဟိုသိမ်းရတာရုပ်ရှင်ကားတွေကလိုပဲလို့ပြောတာနော်ဒါပေမဲ့နောက်ဆုံးမှာအောင်ပြေဆုံးကတော့လွတ်သွားပြီးတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်ဆိုတော့တက်တကြုံကြတာဖြစ်သွားပါလေဗျာနောက်တစ်ခုကဒီဒေါ်လာဈေးပေါ့နော်ဒေါ်လာဈေးကလည်းဒီအာနာမသိန်းခင်ကထပ်2ဆကျော်တက်နေတယ်ပြီးတော့ဈေးကလည်းအခုထိမငြိမ်သေးဘူးပေါ့နော်စီတက်လှက်မှုပြဿနာကလည်းလက်ရှိအချိန်ထိကြုံနေရတယ်ဆိုတော့ဒီအခြေအနေတွေကဘာကြောင့်ဖြစ်နေရတာလဲပြီးတော့ဘယ်အခြေအနေထိဆိုးရွားနိုင်တယ်လဲရှင်ဒေါ်လာဈေးက2ဆတော့မကောက်3ဆနီးပါးကိုတက်နေတာအမေရိကန်မှာအမေရိကန်နေပြီးတော့ဘန်တဘန်ကို sanction လုပ်ပြီးတဲ့နောက်ပိုင်းမှာဒေါ်လာပိုရှားလာတယ်ပြီးခဲ့တဲ့ August မှာဆိုရင်ဒေါ်လာဈေးက 4000 နီးပါးကိုတက် 4000 နီးပါးကိုဈေးပေါက်သွားဒေါ်လာဈေးတွေကလည်းဒီလိုမျိုးတက်သွားပြီးသွားရင်ဘယ်တော့မှငကိုဈေးကိုပြန်မရောက်တော့တက်မှာတက်ပြီးသွားရင်ပြန်ကျတယ်ဆိုတာမျိုးပုံစံနှုန်းလိုပဲတစ်ထိပ်မြင့်တက်သွားတာပဲရှိအဲ့တော့ဒေါ်လာဈေးကိုမထိန်းနိုင်ရင်တော့ဘယ်ဈေးမှလည်းမငြိမ်ဈေးမငြိမ်တော့ ဆေးမငြိမ်သလိုပစ္စည်းတွေကလည်းရှားပါလာတယ်။အိုးသေးကျွန်တော်တို့သေးလင်ကမှာဖြစ်ခဲ့တယ်လို့ပေါ့နော်။အဖြစ်ဖြစ်နဲ့တွင်းကုန်တွေကပိုရှားလာတဲ့အခါကျရင်နောက်ဆက်တွဲရိုက်ခတ်မှုတွေဖြစ်တယ်။ဓာတ်မြေဩဇာတို့လောင်စာဇီးတို့ဆေးဝါးတို့စောက်လုပ်ရေးပစ္စည်းတို့နော်။အဲ့လိုမျိုးတကယ်အရေးကြီးတဲ့ကဏ္ဍတွေကအဖြစ်ဖြစ်နေသွားတယ်နိုင်ငံအရာမျိုးဒီမှာအဲ့ဒါမှာဘာဆက်ဖြစ်လဲဆိုတော့နိုင်ငံနေပြီးတော့ချီးထားတဲ့ပြပချီးငွေတွေအတိုးတက်တာမို့ဘာလို့မှနှောင့်နှေးမှုတွေဖြစ်လာနိုင်တဲ့အနေအထားတွေသွားပြီးတော့ဆက်ပြီးတော့ရှိလူထုနဲ့ပတ်သက်လို့ပြောရလို့ရှိရင်တော့ဟိုလူအများနေတတူကစားတော့တဲ့စားအုပ်ကြီးပေါ့နော်စီကလူတိုင်းစားနေရတာဒါအဲ့တော့လူတိုင်းနဲ့ဆိုင်တဲ့ကိစ္စပြောစစ်ကောင်စီကလည်းဒီဒေါ်လာကိုချွေတာခြင်းတော့စားအုပ်စီကိုတကယ်လိုအပ်တဲ့ပမာဏရဲ့တဝက်လောက်ပဲတင်သွင်းမှုပြုအဲ့ဒီကဟိုကစီယာရှားနေတော့နောက်ပိုင်းမှာဆိုင်တွေကဈေးကွက်မှာသူ့ဘာသူအလိုလျောက်မရောင်းနိုင်မဲနဲ့စစ်ကောင်စီကနေပြီးတော့ရာသပန်စီဆိုပြီးတော့ကိုယ်စလဲတွေကနေပြီးတော့တစင်ရောင်းလာတာဖြစ်လာအကြောင်းကိုယ်စလဲတွေကလည်းဒီမှာသူတို့နဲ့အဆင်ပြေတဲ့လူစေကောင်းတို့ရက်ကွက်အုပ်ချုပ်ရေးမှုကြံခိုင်နေတဲ့လူတွေဒါအကြောင်းကိုယ်စလဲဖြစ်တာသူတို့ကတခါပေးလို့ရှိရင်90သားတပိတ်သားရောင်းမိမယ်လေ90သားဝယ်လို့ရှိရင်တကယ်ရတဲ့လူက45ကျပ်သားနဲ့တပိတ်သားဆို90သားပဲရတယ်နော်လက်လီဆိုင်တွေကြတော့ဟိုဘင်းအောင်တို့ဟိုညောင်လေးပင် sorry ညောင်ပင်လေးစီးတို့မှာသွားပြီးတော့တန်းစီရတယ်အများဆုံးညမှာ9ပိတ်သားပဲအဲ့ဒီဟာကိုတရားဝင်တပိတ်သား4500နဲ့ရောင်းဖို့သတ်မှတ်ထားပေမဲ့လေ9ပိတ်သားကျော်ရင်8000နဲ့ပြန်ဝယ်ရတာဒါကြောင့်အပြင်ပေါက်ဈေးကAugust နဲ့ September ဆိုရင်တပိတ်တာ1000တောင်ကျော်ပါပြီ။နောက်ပြီးတော့စစ်ဘိုတွေကပဲဒီစီဈေးကွက်ကိုထိန်းချုပ်တာပြီးရင်သူတို့ကနေတစင်ကုန်တယ်တွေပြန်ဖြန့်ခိုင်းတာဖြစ်လာတယ်သူတို့ကလုပ်ငန်းရှင်ကြီးတွေလို့ဖြစ်လာနော်။အခုမိုးမြင့်တွန်းတို့အုပ်စုအဖမ်းခံရပြီးနောက်ပိုင်းမှာမိုးမြင့်တွန်းနေရာကိုဟိုကြုတ်ကြီးမြထုံးကဝင်လာတယ်။အဲ့ဒီကလေးကဒီစောင်းစီကိုခွဲတန်းနဲ့ဆက်ရောင်းတာရှိပေမဲ့အရင်ထက်တော့ပိုပြီးတော့လွယ်လာတယ်။ဒါတော့ဟိုတိုးတက်မှုလို့ပြောလို့ရမှာနော်စီရဖို့တန်းစီစနစ်ကတော့ရှိနေသေးတယ်ပေါင်ကိုဈေးကွက်ကလည်းရှိနေသေးတယ်အခုဆိုရင်တော့စီတပိတ်တာကို2000အမျက်နဲ့ပြန်ဝယ်ကြတာဈေးကွက်တောင်ဖြစ်လာတဲ့အထိပါဒါကြောင့်အခုထက်ပိုပြီးစိုးမသွားရင်တော့ပိုပြီးကောင်းလာဖို့တော့မရှိဘူးဒါပေမဲ့ကျွန်တော်အမြင်ကတော့နိုဝင်ဘာနဲ့ဒီဇင်ဘာမှာကုန်ပစ္စည်းပြတ်တောက်မှုဖြစ်လာနိုင်တယ်လို့ထင်တယ်အဲ့ဒါကိုဟိုမင်းအောင်လိုင်းတို့အနေနဲ့ဂျားဝင်ဆောင်ရွက်မှုတစ်ခုခုမလုပ်ရင်တော့ပြတ်တောက်မှုဖြစ်လာမယ်လို့သိကြတာတစ်ခုကတော့အခြေအနေတွေပိုပြီးကောင်းလာဖို့တော့မမြင်ပါဘူးဗျာဒီကုန်စည်နှုန်းတွေကြောက်ပေါ့နော်ဝင်ငွေနဲ့ဒီအိမ်စရိတ်မလောက်တဲ့ကြားနေပြီးတော့စစ်ကောင်စီကဒီပြည်ပမှာအလုပ်လုပ်တဲ့သူတွေပြီးတော့တနိုင်တပိုင်း online ဈေးရောင်းနေတဲ့သူတွေစီကနေရသလောက်ငွေညှက်နေတာကိုတွေ့ရတယ်ပေါ့နော်ဒီအခြေအနေနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပေးပါအောင်ရှင်မင်းအောင်လိုင်းကသူကဘယင်သာဖြစ်ချင်တာသူလုံတက်တာစီးပွားရေးစီမံခန့်ခွဲမှုတို့လို့လူတို့အိတ်ကတ်တွေကနေရသလောက်နှိုက်ထုတ်တာပဲအခုစစ်ကောင်စီကပြည်ပမှာအလုပ်လုပ်နေတဲ့လူတွေရဲ့ဝင်ငွေ25%ဗဟိုဘဏ်ရည်ညွှန်းစင်းနဲ့လဲရမယ်သဘောကတော့ပေါက်ဈေးတဲ့အများကြီးနှိမ့်ပြီးတော့ပြန်ရောင်းရမယ်နော်ကိုယ့်ရဲ့လုံအားနဲ့ချွေးနှဲစာနဲ့ရလာတဲ့ဟာစီကနေပြီးတော့ဓမြတိုက်ခံရတာဒီလိုခုံကောက်ဖို့2023ခုနှစ်ပြည်ထောင်စုခုံကောက်ဥပဒေဆိုပြီးစစ်ကောင်ဆောင်ကိုယ်တိုင်ကပြင်ဆင်ပြီးတော့အောက်တိုဘာလ1ရက်နေ့ကနေပြီးတော့ထုတ်အသက်ဝင်လာခဲ့တယ်2012ထဲကရတာအစိုးရဘက်ကိုပြောင်းလာတဲ့တွေကပြည်ပရောက်တဲ့မြန်မာနိုင်ငံသားတွေအတွက်ဝင်ငွေခွန်ကိုကင်းလွတ်ခွင့်ပြုထားတာအခုတော့ဒီမှာပြည်ပရောက်လုပ်သားတွေစီရောက်တဲ့နိုင်ငံမှာအခွန်ဆောင်ရတဲ့အပြင်စစ်ကောင်စီအတွက်လည်းအခွန်ဆောင်ရမယ်ပြောရရင်တော့ double taxationသူတို့ကစင်ကူမှာလုပ်တယ်ဆိုစင်ကူမှာလည်းခွန်ဆောင်အောင်မယ်ဟဲ့လားထိုင်းမှာလုပ်တယ်ဆိုထိုင်းမှာလည်းခွန်ဆောင်အောင်မယ်ပြီးစစ်ကောင်စီကိုလည်းအခွန်ဆောင်ရတာတွေလောက်ရလာတော့မယ်ကိုယ့်ရဲ့ချွေးနှဲစာတွေကိုပို့ပြီးတော့ဖဲ့ပေးရတော့မယ်အခုဆိုရင်နောက်တစ်ခုကအခွန်ကောက်တာ online ဈေးရောင်းတဲ့လူတွေရှိရနေပြီးတော့အခွန်ကောက်ဖို့ပြင်နေ online ဈေးရောင်းတဲ့လူတွေအားလုံးမှတ်ပုံတင်ရမယ်ဆိုပြီးတော့ဇူလိုင်လတည်းကကြေညာထားတယ်အောက်တိုဘာ2ရက်နေ့မှာစပြီးတော့မှတ်ပုံတင်နိုင်ပြီလို့ပြောအဲ့ဒီမှတ်ပုံတင်ဖို့ရှောက်လာအတွက်ကိုပဲငွေ $4000 လောက်ကိုပေးရမယ်စံတက်ကာလဖြစ်တဲ့အောက်တိုဘာနေ့ဒီဇင်ဘာအထိကိုတော့မှတ်ပုံတင်ကြီးကင်းလို့ဖွင့်ပေးမယ်ပေါ့လေဒါပေမဲ့နောက်ပိုင်းကာလတွေမှာမှတ်ပုံတင်သက်တမ်း2နှစ်အတွက်ကို9သိန်းကနေ12သိန်းထိပေးကြရ မှတ်ပုံမတင်ဘာလုပ်မလဲဆိုတော့သူကအရေးကြီးဝန်ဆောင်မှုဥပဒေပုံမှန်9နဲ့ထောင်ဒဏ်နဲ့ငွေဒဏ်နှစ်ရပ်စလုံးချမှတ်မှာဖြစ်တယ်ဆိုထောင်ဒဏ်က6လကနေ3နှစ်အထိငွေဒဏ်က5သိန်းတက်မပိုတဲ့ငွေဒဏ်ပြီးပစ္စည်းတွေဖျက်ဆီးပြစ်မယ်ဆိုပြီးတော့ဥပဒေမှာပြောထားတယ်စစ်ကောင်စီကတော့ဒီဥပဒေပြဋ္ဌာန်းတာ online မှာငွေအလိမ်ခံရတာမျိုးမရှိအောင်ဆောင်ရွက်တာလို့ဆိုပေမဲ့လည်းတကယ်မှာတော့အခွန်ကောက်ဖို့ကိုဥတီပြီးတော့ပဲရည်ရွယ်ပြီးတော့ပဲလှုပ်ရှားနေတာဖြစ်ပါတယ်အခွန်တွေကိုပုံစံမျိုးမျိုးနဲ့တိုးကောက်နေတာဘာလို့ပြလဲဆိုတော့စစ်ကောင်စီရဲ့နိုင်ငံခြားငွေအပူတပြင်းလိုအပ်တာကိုပြနေနော်ဒါအပြင်စစ်ကောင်စီကစစ်စိတ်ကြီးထောင်းလာတယ်ဗန်နာရီလိုအပ်ချက်တွေကလည်းမြင့်နေတော့ဖြည့်ရှင်းဖို့စီးပွားအကျပ်တွေကပို့ပြီးတော့ဖြစ်လာတော့ပြည်သူတွေအိတ်ကတ်ထဲကနိုင်တာပဲဖြစ်တာပါပဲဗျာအခုကလည်းအချိန်လဲပြည့်နေပြီဆိုတော့ဆွေးနွေးမှုကိုဒီမှာပဲရက်လိုက်ချင်ပါတယ်ဗျာဖောင်ဝင်ဆွေးနွေးပေးတဲ့ဆရာကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျာနော်ကျေးဇူးပါ